Okay အားလုံးပဲမင်္ဂလာပါဗျကျွန်တော် multi-tune ဆိုတဲ့ channel နဲ့အားလုံးတစ်ခါပြန်လဲကြိုဆိုလိုက်ပါရဗျကျွန်တော် multi-tune channel လေးမှာဆိုရင် lesson နဲ့ပတ်သက်တဲ့ဗီဒီယိုတွေကျွန်တော်ပြပြနေပြီးတော့မိမိတို့အိမ်မှာနေ့စဉ်သုံးတဲ့ lesson ပစ္စည်းတွေပြင်းနေစင်နေထွင်နေကျွန်တော်ပြပြပေးနေဖြစ်ပါတယ်ဗျကျွန်တော်ရဲ့ channel ထဲမှာတင်ထားမှုရဲ့အရင်ဗီဒီယိုမှာလည်းစဉ်းစားတဲ့ကောင်းတဲ့ပြင်းနေစင်နေထွင်နေတွေကိုတင်ပေးခဲ့ပြီးဖြစ်လို့မကြည့်ရသေးကျွန်တော် channel ထဲမှာပြန်တော့ရှာဖွေကြည့်ရှုနိုင်ပါတယ်ဗျ Okay အဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုစလိုက်ကြအောင်ဟုတ်ပြီကျွန်တော်ဒီနေ့မှာလည်းခါတိုင်းလိုပဲကျွန်တော်ပစ္စည်းလေးတစ်ခုပြင်ဖို့ယူထားတယ်ပေါ့နော်ဒီကောင်ကတော့ကျွန်တော်ချင်းရိုက်တန်လေးပေါ့နော်ချင်းရိုက်တန်လေးဒီချင်းရိုက်တန်လေးကျွန်တော်ပြင်ပြပေးမှဖြစ်ပါတယ်ဗျကျွန်တော်အခုတလုံးမှာလည်းပေါ့နော်ကျွန်တော်နေမကောင်းတာနဲ့ပြီးတော့အလုံးမအားတာနဲ့ပေါ့နော်ကျွန်တော်ဗီဒီယိုတွေကိုကျွန်တော် channel နှစ်ခုလုံးမှာမတင်ပေးဖြစ်ဘူးဖြစ်နေတယ်ပေါ့နော်ကျွန်တော်အဲ့အတွက်လည်းကျွန်တော်နားလည်ပေးစီချင်တယ်ပေါ့နော်ကျွန်တော်အချိန်ရသလိုအားသလိုကျွန်တော်နေကောင်းသလိုပေါ့နော်ကျွန်တော်ဗီဒီယိုတွေကိုစူးစမ်းပြီးတော့အမြဲမပြတ်တင်ဆက်ပေးမှဖြစ်ပါတယ်ဗျအားကြောင့်မလို့ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့ကျွန်တော်တောင်းဆိုပါတယ်ဗျ Okay အားဆိုဒီ review Okay အားဆိုကျွန်တော်ဒီ share button လေးကိုပြင်လိုက်ကြအောင်နော်ဟုတ်ပြီကျွန်တော်ဒီ share button လေးကကြာတော့ဗာပြဿနာတက်တာလဲဆိုတော့ကျွန်တော်ပြပြပေးမယ်ပေါ့နော်ဒီကောင်ကဒီမှာသူကခလုတ်ရှိရပါတော့ဒီခလုတ်လေးကိုနှိမ့်လိုက်တဲ့အခါကျရင်ပုံမှန်ဆိုရင်ဒီမှာမီးလေးလင်းလာအောင်ပေါ့နော်ဒီမီးလေးလင်းလာမယ်ဒီမီလင်းလာမလားလောလောဆယ်ဒီကောင်မီမလင်းဘူးပေါ့နော်မီမလင်းတဲ့အပြင်ဒီကောင်အတန်လည်းမထွက်ဘူးချင်းလည်းမမိဘူးပေါ့နော်နည်းနည်းလေးတော့အခုဖိုးအားလေးတော့ရှိရပေါ့နော်ဒါပေမဲ့ဒီမှာအမြင်တဲ့အတိုင်းပဲဒီကောင်ကဘာမှအလုံးမလုပ်ဘူးပေါ့နော်ဒီကောင်အလုံးမလုပ်ဘူးပြီးတော့ကျွန်တော်နောက်တစ်ခုသူ့ရဲ့ပြဿနာတစ်ခုကကြောင့်ဒီမှာသူ့အာသွင်းတဲ့ပေါ့နော်ဒီကောင်အာသွင်းကောင်ကျိုးနေတာမတွေ့ရပါဘူးအာသွင်းကောင်ကျိုးနေတာပေါ့နော်အဲ့တော့ဒီအာသွင်းကောင်ကျိုးနေဖြစ်တဲ့အတွက်ကိုအာသွင်းလို့အဆင်မပြေဘူးပေါ့ဗျာအဲ့တော့အဲ့ဒီပြဿနာလေးနှစ်ခုပေါ့နော်ကျွန်တော်မီးမပွင့်တဲ့ပြဿနာရဲ့ဒီအာသွင်းကောင်ကျိုးတဲ့ပြဿနာလေးရပေါ့နော်အဲ့ဒါလေးကိုကျွန်တော်ဘယ်လိုဖြေရှင်းလဲဆိုတော့တစ်ချက်လောက်ကျွန်တော်ဖြုတ်ကြည့်လိုက်ကြမယ် Okay အဲ့ဒါဖြုတ်မယ်ဆိုတော့ကျွန်တော်ဒီမှာမူလီခေါင်းလေးရှိရပေါ့နော်အဲ့မူလီခေါင်းလေးကိုကျွန်တော်ဝဲဝဲလေးနဲ့ဖြုတ်လိုက်ရင်ပြုတ်သွားပြီပေါ့နော်အဲ့ဒါအစင်ကိုကျွန်တော်ကြော်လိုက်ပြီးမယ် Okay ဒါဆိုကျွန်တော်ဖြုတ်လုပ်ပြီးသွားပြီပေါ့နော်ကျွန်တော်ဖြုတ်လုပ်ပြီးသွားပြီဒါသူ့အတွင်းပိုင်းအတွင်းပိုင်းပုံစံပေါ့နော်အတွင်းပိုင်းပုံစံကျွန်တော်ဒီမှာ battery လေးရှိရဲကျွန်တော်ဒီ battery လေးကိုတစ်ချက်လောက်တိုင်းရှိမယ်ပြီးတော့ဒါသူ့ရဲ့ဒီမှာပေါ့နော်သူ့ရဲ့ဒီကောင်ကျိုးနေတဲ့ကောင်လေးရှိရဲအကောင်ကျွန်တော်ထပ်ဖြုတ်လိုက်အောင်မယ် Okay ဆိုဒီမှာသူမြင်တဲ့အတိုင်းပေါ့နော်ဒီမှာသူ့ရဲ့အားသွင်းတဲ့အားသွင်းတဲ့ပလက်လေးကနှစ်ခုကကျိုးနေပေါ့နော်ကျိုးနေဘာလို့လို့မရတော့ဘူးအကောင်အဆင်မပြေတော့ပေါ့နော်အဲ့ကျွန်တော်တစ်ချက်လောက်ဒီကောင်ထွင်ပြီးတော့ထည့်ပေးကြည့်မယ်တစ်ချက်လောက်ပြီးကြမှာဒီကောင်ကိုထွင်ပြီးတော့ပေါ့နော်ဒီကောင်ပြန်ပြီးတော့ပြင်ကြည့်မယ်လောဆယ်ကျွန်တော်ဒီကောင်ဒီဘက် circuit ပိုင်းလေးချက်ကြည့်တာပေါ့နော်ကျွန်တော်ဒီမှာသူ့ရဲ့ battery လေးရှိရဆိုတော့ battery လေးတစ်ချက်လောက်တိုင်းကြည့်လိုက်မယ်အဲ့တော့ battery အားတိုင်းမယ်ဆိုတော့ခိုင်းလို့ပဲကျွန်တော်ဒီမှာDC ဘို့တိတ်ပေါ့နော်20မှာထားလိုက်တယ်ပြီးတော့ကျွန်တော်ဒီ battery ရဲ့အပေါင်းတို့ကိုတစ်ချက်လောက်ထောက်ကြည့်လိုက်မယ်ပေါ့နော် Okay အပေါင်းတို့ကိုတွားညှက်လိုက်ကြည့်တော့သူကဘယ်လောက်ပြလဲဆိုတော့ 4.1 volt လို့ပြရတယ်ပေါ့နော်4.1 volt လောက်ရှိရလို့ပြရတယ်4.1 volt လောက်ရှိရပေါ့နော်အဲ့တော့ဒီ battery ခိုင်းလို့ပဲကျွန်တော်တို့ကဒီကောင်ပေါ့နော် circuit ပိုင်းကိုအရင်မစစ်ပဲနဲ့ဒီ battery လေးကိုကျွန်တော်အစားထိုးပြီးတော့စမ်းကြည့်လိုက်မယ်ဒီ battery ကိုအစားထိုးပြီးတော့ကျွန်တော်စမ်းကြည့်လိုက်လို့ကောင်းသွားတဲ့ခါကျရင်တခြားဟာကိုစစ်စရာမလိုတော့ဘူးပေါ့နော်ဒီမှာကျတော့ကျွန်တော်ပြောရလို့ပဲဓာတ်မီးတွေဒီမှာပါတယ်ဒီလိုမျိုး battery 6အမဲတုံးကြီးအပြက်များတယ်ပေါ့နော်ကျွန်တော်အရင်ဓာတ်မီးတွေမှာလည်းပြင်ခဲ့တော့အခါကျတော့ဒီ battery 6လေးပဲပြတ်တာများတယ်ပေါ့နော်အဲ့တော့ဒီ battery 6လေးကိုဖြုတ်လိုက်မယ်ပြီးတခြားဒီနေရာမှာတက်ခဲအစားထိုးပြီးတော့ကျွန်တော်စမ်းကြည့်လိုက်ကြပါပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်သူ့ရဲ့ဒီ battery ကိုဖြုတ်လိုက်ပါမယ်နော်အဲ့တော့ကျွန်တော်ဒီမှာတက်ခဲလေးလောက်မှာ lithium ion တက်ခဲ 3.7 volt လေးကိုကျွန်တော်ဒီအပေါင်းချင်းအနှုတ်ချင်းချိတ်ပြီးတစ်ချက်လောက်စမ်းကြည့်လိုက်မယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ် Okay ဟုတ်ပြီဒီမှာဆိုကျွန်တော်တက်ခဲလေးကိုယာယီအစားထိုးပါပြီပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လေးတစ်ချက်လောက်စမ်းကြည့်မယ်သူကဒီဘက်မှာခလုတ်လေးရှိရပေါ့နော်ဒီဘက်မှာခလုတ်လေးရှိတယ်ခလုတ်လေးနေပြီးတော့ကျွန်တော်ဒီမှာဝက်လေးထည့်ကြည့်မယ်ပေါ့နော် Okay ကျွန်တော်ကြားတဲ့အတိုင်းမြင်တဲ့အတိုင်းပေါ့ဆိုတော့ဒီမှာမီတာတော့ပွင့်လာတွေ့ရတယ်ဒီကောင်လေးကကြာဒီချင်းတန်လေးကကြာတခြားချင်းတန်နဲ့မတူတာပေါ့နော်သူကခလုတ်ကိုအဖွင့်ပိတ်မရှိဘူးပေါ့နော်ဒီ on off switch ကနှစ်ဆင့်မရှိဘူးတခြားဟာဆိုရင်ခလုတ်ကိုတစ်ချက်ဖွင့်ရတယ်ပြီးတော့မှဒီခလုတ်နေရတယ်ပေါ့နော်အဲ့တော့ဒီကောင်ကကြာတစ်ဆင့်နဲ့ပဲဒီခလုတ်ကိုတန်းနေပြီးတော့ရိုက်နေပေါ့နော် Okay အဲ့ဒါဆိုကျွန်တော်ဒီကောင်ပြဿနာတော့ရှာတွေ့ပါပြီပေါ့နော်တရားခံကတော့ကျွန်တော်ဒီခိုင်းကျွန်တော်
ပြတ်နေကြဒီ battery 6အမဲတုံးလေးပေါ့နော် 4 volt battery အမဲတုံးလေးဖြစ်တယ်ဒီကောင်ကအဆင်မပြေတော့ဒီကောင်လေးကိုဝေးလိုက်မယ်ပေါ့နော်ပြီးတော့ဒီကောင်သူ့ရဲ့အားသွင်းစနစ်ကလည်းကျွန်တော်မကောင်းတော့ဖြစ်တဲ့အတွက်ကိုကျွန်တော်ဒီ lithium iron ကိုအားသွင်းဖို့ပေါ့နော်ကျွန်တော်ခါတိုင်းအသုံးပြုနေကြကျွန်တော် lithium iron အားသွင်းတဲ့ကတ်လေးတစ်ကတ်ကိုအသုံးပြုမယ်ပေါ့နော်โอเคကျွန်တော်သူအားသေးစနစ်ကိုကြာတော့ကျွန်တော်တခါလေးပြောင်းလိုက်ပြီပေါ့နော်ကျွန်တော်ဒီကောင်ကသူ့ရဲ့ပက်လက်ကလည်းကျိုးနေဖြစ်တဲ့အတွက်ကိုအသုံးမပြုတော့ဒီမှာဒီကောင်လေးပေါ့နော်ကျွန်တော်ဒီကောင် lithium iron charger လေးကိုကျွန်တော်အသုံးပြုလိုက်မယ်အဲ့ကောင်လေးကိုကျွန်တော်ဒီမှာတက်ပေးလိုက်ပါပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့လောက်တာပြီးတဲ့လောက်နေပါရှိသွားပြီပေါ့နော်ကျွန်တော်ပြင်တာပြီးတဲ့လောက်နေပါရှိသွားပြီကျွန်တော်ဒီမှာတက်ခဲလေးတစ်လုံးကျွန်တော်ဒီမှာ3.7 lithium iron တက်ခဲလေးကျွန်တော်ဒီမှာအစားထိုးထားပြီးတယ်ပေါ့နော်ပြီးတော့ဒီကောင်လေးကိုတွားထားပြီးတယ်ပြီးတော့သူကဒီမှာဒီကောင်အားသွင်းဖို့ဆိုပြီးကြိုးလေးပေါ့နော်အပေါင်းလုံးနဲ့ကြိုးထားထားပြီးတယ်အဲ့ဒါလေးကိုကျွန်တော်ဒီကတ်လေးနဲ့ဒါနောက်ဆုံးမှပဲဒီကတ်လေးမှာတွဲပေးပါပေါ့နော်โอเคဒါဆိုကျွန်တော်အဆင်ပြေသွားပြီပေါ့နော်အဲ့ဒါကျွန်တော်အကောင်ဒီကောင်ကိုအဖုံးလေးပါလေးပြန်ပိတ်လိုက်ပြီးတော့အချော့တက်လိုက်တော့မယ်ပေါ့နော်โอเคဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဒါအပီးတက်သွားပြီပေါ့နော်ကျွန်တော်အပီးတက်သွားပြီဒီမှာသူ့ရဲ့အားသွင်း circuit လေးပေါ့နော်အားသွင်း circuit လေးကျွန်တော်ဒီမှာပြင်ထပ်ပေးထားတယ်ဒီမှာအထက်ကနေပြီးဘက်ထရီကိုသွားထားတဲ့ကြိုးလေးနဲ့ကြိုးယူထားတယ်ပေါ့နော်ဒီမှာအားသွင်း circuit လေးပြင်မှထည့်ပေးထားတယ်โอเคတော့ကျွန်တော်ဒီကောင်တစ်ချက်လောက်စမ်းကြည့်ကြမယ်ကျွန်တော်အပီးတက်သွားပြီဆိုတော့โอเคတော့ဒီမှာဆင်ပြေပါပြီဒီကောင်ကျွန်တော်တစ်ချက်လောက်ဝေါ်လေးနဲ့စမ်းကြပါမယ်โอเคနော်မြည်တဲ့အတန်းမြည်တယ်โอเคပြင်ရလဲကောင်းတယ်တန်းလဲတော်တော်မြည်ရဆိုတော့ဒါကပြန်ပြီးတော့အသုံးပြုလို့ရပါတယ်ပေါ့နော်အဆင်ပြေပါပြီအဲ့တော့သူရဲ့အားသွင်းစနစ်ကိုလည်းကျွန်တော်တစ်ချက်လောက်ပြောင်းပေးလိုက်တယ်ပေါ့နော်ဒီကောင်လေးကျွန်တော်တစ်ချက်လောက်ဒီကောင်ဗာလဲအားသွင်းဒီကောင်တစ်ချက်လောက်ကျွန်တော်အားသွင်းပြပါပေါ့နော်ဒီကောင် Euro micro USB နဲ့ပဲလောက်ထားတယ်ပေါ့နော်โอเคအဲ့ဆိုကျွန်တော်ဒီမှာအားသွင်းကြိုးယူထားပါပြီအားသွင်းကြိုးလေးတစ်ချက်ဒီကောင်တက်ပြီးတော့စမ်းပြပေးမယ်ဒီကောင်ကိုကျွန်တော်ဒီကောင်လေးတက်လိုက်မယ်โอเคပေါ့နော်မီးအပြောင်းလေးလင်းနေတယ်ပေါ့မီးပြောင်းလေးလင်းနေတယ်အဲ့ဒါဒီကောင်အားပြည့်နေလို့မီးပြလေးလင်းတာပေါ့နော်ကျွန်တော်ဘက်ထရီအားသွင်းထားဖြစ်တယ်ဒီကောင်ခလုတ်နှိပ်လိုက်ရင်တော့မီးနေပါလိမ့်မယ်โอเคနော်ဒါမီးဟုတ်ပြီဒါဆိုရင်အဆင်ပြေရလောက်လောက်တယ်ကောင်းသွားပြီโอเคနော်ဒါဆိုရင်အဆင်ပြေသွားပြီပေါ့နော်โอเคကျွန်တော်ဒီကြားထဲမှာပေါ့နော်ကျွန်တော်ကြော်ရတဲ့ဟာတွေတော့များသွားပြီပေါ့နော်ဒီကောင်ဒီဇိုင်းလုပ်တာတွေဖြန့်ညက်ကက်လုပ်တာတွေဘာညာကူကမလိုအပ်ဘူးပေါ့နော်အရန်ဗီဒီယိုကြာသွားမှာဆိုလို့ကျွန်တော်အဲ့ဒီအခြေအနေလေးကျွန်တော် skip လုပ်လိုက်တယ်ပေါ့နော်ကျွန်တော်ဖြတ်ဖောက်ချုပ်လုပ်တဲ့ဟာလေးကျွန်တော်အသေးသေးမပြတော့ဘူးပေါ့နော်โอเคအဲ့တော့ဒီကောင်လေးကတော့ကျွန်တော်ဒီနေ့တော့ပြင်ဆင်လို့ပြီးသွားပြီပေါ့နော်ကျွန်တော်ဒီမှာဒီ circuit ကြီးကအပြင်ရောက်နေတာဖြစ်တယ်ဒီကောင်ကျွန်တော်တိတ်အကြီးလေးနဲ့ပေါ့နော်တိတ်အကြီးလေးနဲ့ဒီကောင်ပတ်ပေးမယ်ဒါမှမဟုတ်လည်းဒါတိတ်အမဲလေးနဲ့ပဲဖြစ်တော့မီးပတ်တိတ်ပေါ့နော်ကျွန်တော်ဒီမီးပတ်တိတ်လေးနဲ့ပဲဖြစ်ဒီကောင်ကိုပတ်ပေးလိုက်မယ်ပြီးတော့မှဒီနာတိတ်အကြီးလေးပေါ့နော်ကျွန်တော်အားသွင်းရင်မီးလင်းတာမြင်အောင်ဆိုပြီးတိတ်အကြီးလေးနဲ့ဒါထဲမှာကျွန်တော်ဒီကောင်ကိုပတ်ပေးလိုက်မယ်ပေါ့နော်အဲ့ဆိုကျွန်တော်အဆင်ပြေသွားလိမ့်မယ်โอเคဒီမှာဆိုကျွန်တော်ခုနပြောသလိုပဲဒီမှာတိတ်အမဲလေးရောဒီအောက်ပိုင်းတိတ်အမဲနဲ့ပတ်ပေးထားတယ်ဒီအပေါ်ပိုင်းကတိတ်အကြီးလေးနဲ့ပတ်ပေးထားတယ်ပေါ့နော်ဒီကောင်တိတ်အကြီးလေးဒီမှာမြင်ရလားမသိဘူးเนาะတိတ်အကြီးနဲ့ပတ်ပေးအဲ့ဒါမှဒီကောင်အားသွင်းတဲ့ခါကျရင်မီလင်းမလင်းကျွန်တော်မြင်ရမှာဖြစ်ပါတယ်ဗျာเนาะအဲ့တော့ဒီကောင်ကအဆင်ပြေသွားပြီကျွန်တော်ဒီနေ့ပြင်တဲ့အဆင်ပြေသွားပြီเนาะဒီကောင်လေးပြန်ပြီးတော့အတော့ပြုလို့ရပါတယ်ပြချစရာမလိုတော့ဘူးโอเคအဲ့ဆိုရင်ကျွန်တော်ဒီကောင်လေးကိုပြန်ပြီးတော့ဖြုတ်လိုက်တော့မယ်โอเคအဲ့ဒါဆိုကျွန်တော်ဒီနေ့ဒီပေါ့နော်ချင်းဘက်တန်လေးကိုပြင်ပြတဲ့ဗီဒီယိုလေးတော့ပြီးဆုံးသွားဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီနေ့မှာတော့ဒီချင်းဘက်တန်လေးကိုဒီလိုအားသွင်းတဲ့ပေါ့နော်ကျွန်တော်မီပလက်ကျိုးနေတာနဲ့ကျွန်တော်ဒီဘက်ထရီလေးပြဿနာတက်နေတာပေါ့နော်ဘက်ထရီလေးအသစ်လဲပြီးတော့သူ့ရဲ့ဒီအားသွင်းစနစ်တစ်ခုလုံးကျွန်တော်ပြောင်းလိုက်တဲ့ပုံစံလေးကျွန်တော်လုပ်ပြသွားဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ပြည်သက်အားလုံးလည်းကျွန်တော်ဒီနေ့ဗီဒီယိုလေးကျန်တဲ့သဘောကျမယ်လို့ကျွန်တော်တော့မျှော်လင့်ပါတယ်ဗျကျွန်တော်ဗီဒီယိုလေးအခုလိုမျိုးအဆုံးလေးကြည့်ရှုအားပေးအတွက်လည်းကျွန်တော်ပြည်သက်ကြိုးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel လေးမှာအခုလိုမျိုးစိတ်ဝင်စားတဲ့ကောင်းတဲ့ဗီဒီယိုအသစ်တွေအမြဲတမ်းကြိုးစားပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ရသေးတယ် subscribe လုပ်ခဲ့ပါအောင်လို့ကျွန်တော်တောင်းဆိုလိုက်ပါတယ်ဗျโอเคအဲ့ဆိုရင်ကျွန်တော်နောက်ထပ်လာမယ်စဉ်းစားရကောင်းတဲ့ view အသစ်မှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့အောင်မယ်ဗျ bye bye